မင်္ဂလာပါရှင်ရေဒီယိုသတင်းကြားမြေသတင်းထုတ်လွှင့်မှုအစီအစဉ်တွေကိုတင်ဆက်ပေးတော့မှာပါဒီနေ့2022ခုနှစ်ဩဂတ်လ3ရက်ဗုဒ္ဓနေ့အတွက်အစီအစဉ်တွေမှာတော့မွန်ပြည်နယ်ရဲ့နောက်ဆုံးရသတင်းတွေနဲ့အတူအကစားသတင်းတွေနဲ့နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးဖို့ရှိပါတယ်ရေဒီယိုသတင်းကြားအစီအစဉ်တွေကိုအပတ်စဉ်တနင်္လာနေ့ကနေစနေနေ့အထိမြန်မာစံတော်ချိန်ည9:00မှပုံမှန်တင်ဆက်ပေးနေပါတယ်ရှင်။ကျမမြတ်တဲ့မှာရေဒီယိုသတင်းထားမြေဒီကနေ့ညပိုင်းထုတ်လွှင့်မှုမှာတော့ဝင်းတာပန်စကန်ကို KNU ကလာပြည့်ရင်ကြီးရွာတဲ့လက်နက်ကြီးပစ်ခတ်မယ်လို့စစ်ကောင်စီချင်းချောက်ခဲ့တဲ့သတင်းရေးမြို့နယ်လဝကရပစ်ခတ်ခံရတာကြောင့်၃ဦးသေဆုံးပြီး၁ဦးဒဏ်ရာရရှိခဲ့တဲ့အကြောင်းမြဝတီဝေါ်လီကာလမတျှောက်နှစ်ဖက်တိုက်ပွဲပုံမပြင်းထန်လာနိုင်တဲ့သတင်းတွေနဲ့အတူသတင်းပေးပို့ချက်တွေမှာတော့မွန်ပြည်နယ်ရဲ့အင်ချက်မြေဈေးကွက်ကြောင်းတင်ဆက်ပေးထားပါတယ်ဒီသတင်းတွေနဲ့အတူအာကစားသတင်းတွေနဲ့နိုင်ငံတကာသတင်းတွေကိုပါဒီကနေ့ညပိုင်းမှာနားတော်တာဆင်ရမှာပါမွန်ပြည်နယ်ဘီလင်းမြို့နယ်ဝင်းတာပန်ကြီးရွာမှာတပ်ဆွဲထားတဲ့စစ်ကောင်စီစခန်းကို KNU လက်အောက်ခံတပ်တွေလာရောက်ပစ်ခတ်ရင်ကြီးရွာတဲ့လက်နက်ကြီးပစ်ခတ်မယ်လို့စစ်ကောင်စီစခန်းမှုကချင်းချောက်လာတယ်လို့ KNU တထွန်ခရိုင်ကဩဂတ်လ3ရက်နေ့မှာထုတ်ပြန်ပါတယ်။ပြီးခဲ့တဲ့ဩဂတ်လ1ရက်နေ့မှာစစ်ကောင်စီဝင်းတာပန်စခန်းမှုမြို့မြကျော်ကကြီးရွာရမီရဖောက်တွေကိုအစည်းအဝေးခေါ်ယူပြီးနောက် KNU လက်အောက်ခံတပ်တွေသူတို့စခန်းကိုလာပစ်ရင်ကြည့်ရတဲ့လက်နက်ကြီးပစ်ခတ်မယ်လို့ချင်းချောက်ခဲ့တာပါစစ်ကောင်စီဘက်ကလက်နက်ကြီးပစ်ခတ်မယ်လို့ချင်းချောက်လာတာကြောင့်ရွာသားအလုံးစိုးရိမ်နေကြပြီးထွက်ပြေးတိမ်းရှာမှုကြိုတင်ပြီးစင်တာတွေလုဆောင်နေကြတယ်လို့ဝင်းတာပန်ဒေသခံတူကသတင်းထုတ်ကိုပြောပါတယ်စစ်ကောင်စီဝင်းတာပန်စခန်းကိုပြီးခဲ့တဲ့ဇူလိုင်လ31ရက်နေ့ကကရင်မျိုးသားလူမျိုးရေးတပ်မတော် KNL ပူးပေါင်းအဖွဲ့ကတွားရပစ်ခတ်တိုက်ခိုက်ခဲ့ပြီးနောက်စစ်ကောင်စီတပ်ကကြေးရွာထဲလက်နက်ကြီးပစ်ခတ်မယ်လို့ချင်းချောက်လာတာဖြစ်ပါတယ်။ဝင်းတပ်ပန်ကြေးရွာမှာစခန်းချထားတဲ့စစ်ကောင်စီတပ်ဟာတထုံမြွတ်နယ်စကခါရှင်ပိနေတော်လက်အောက်ခံခမရ431တပ်ရင်းကဖြစ်တယ်လို့ကရင်မျိုးသားစီယုံ KNU တပ်မဟာတပ်တထုံခရိုင်ကထုတ်ပြန်ထားပါတယ်။ပြီးခဲ့တဲ့ဧပြီလကစစ်ကောင်စီ 4K နဲ့ဝင်းတပ်ပန်တပ်စခန်းတွေကိုအပြီးတိုင်ဆုတ်ခွာပေးဖို့ကရင်မျိုးသားလူမျိုးရေးတပ်မတော်KNDO ဘက်ကသတိပေးစာထုတ်ပြန်ပြီးနောက်လေးကရေးရွာနဲ့ဝင်းတပ်ပန်ကြေးရွာအနီးမှာနှစ်ဖက်တိုက်ပွဲပြင်းထန်ခဲ့တာပါရှင်မွန်ပြည်နယ်ရေးမြွတ်နယ်ရေမျိုးအောင်ရက်ွက်ကမြို့နယ်လဝကရုံပြစ်ခတ်ခံရတာကြောင့်ဒူးမြို့နယ်လဝကမှုအပါဝင်၃ဦးသေဆုံးပြီး၁ဦးပြင်းထန်ဒဏ်ရာရရှိခဲ့တယ်လို့ဒေသခံတွေကတလင်တိုင်းကိုပြောပါတယ်အဲ့ဒီလဝကယုံကိုဒီနေ့ဩဂတ်လ3ရက်နေ့နေ့လယ်12နာရီလောက်မှာရေဘလူးဖွဲ့ကလာရောက်ပစ်ခတ်တိုက်ခိုက်သွားတာဖြစ်ပါတယ်လဝကယုံပစ်ခတ်ခံရတာကြောင့်ဒူးမျိုးနယ်လဝကမှုဦးအောင်ကိုထက်ဒူးဦးစီးမှုဦးတန်းထိုင်နဲ့မိတ်ထူဆက်လက်ပြင်းနဲ့အရက်သားတူစုစုပေါင်း3ဦးသေဆုံးခဲ့ပြီးဒူးဦးစီးမှုဦးမြင့်လွင်မှလည်းတနက်တန်ရာရရှိခဲ့တာပါတနက်တန်ရာရရှိခဲ့တဲ့ဒူးဦးစီးမှုဦးမြင့်လွင်ကိုတော့မော်လမြိုင်ပြည်သူ့စီရင်ကိုပို့ဆောင်ထားပြီးအသက်အန္တရာယ်စိုးရိမ်ရတဲ့အခြေအနေရှိတယ်လို့ဒေသခံတူကပြောပါတယ်။လဝကယုံပြစ်ခတ်ခံရပြီးနောက်ရေးမြို့မှာစစ်ကောင်စီတပ်ကလုံခြုံရေးတင်းကျပ်ထားသလိုမြို့ဝင်ထွက်တွေမှာလည်းပိတ်ဆို့ရှာဖွေစစ်ဆေးတာနဲ့တနက်ပစ်ဖောက်တာတွေလုပ်ဆောင်ခဲ့ပါတယ်။ရေဘလူးအဖွဲ့ကစစ်ကောင်စီလက်အောက်မှာတာဝန်ထမ်းဆောင်နေတဲ့ဝန်ထမ်းတွေအနေနဲ့ဩဂတ်လ2ရက်နေ့မှာနောက်ဆုံးထားပြီးနှုတ်ထွက်ပေးကြဖို့စတိပေးစာထုတ်ပြန်ပြီးနောက်အခုလိုဝင်ရောက်ပြစ်ခတ်ခဲ့တာပါရေမျိုးနဲ့လူဝင်မှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဦးစီးဌာနဟာပြီးခဲ့တဲ့ဇူလိုင်လတုန်းကလည်းဘုံပေါက်ကွဲမှုဖြစ်ပွားထားပါတယ်ရှင်စစ်ကောင်စီတပ်ကနေမည်စုံမွေးရေးအတွက်အင်အားသုံးထိုးစစ်ဆင်လာတာကြောင့်ခရင်ပြည်နယ်မြဝတီဝေါ်လီကားလမ်းတစ်လျှောက်နှစ်ဖက်တိုက်ပွဲပုံမှုပြင်းထန်လာနိုင်တယ်လို့ကော့ဘရာစစ်ကြောင်းပြင်ကြားရေးတာဝန်ခံကတော်လင်တိုင်းကိုပြောပါတယ်ဒီကြောင်းကိုဗစ်ကီကတင်ဆက်ပေးထားပါတယ်စစ်ကောင်စီတပ်ကနေမြေဆုံးမိုးရေးအတွက်အင်အားသုံးထိုးစစ်ဆင်လာတာကြောင့်ကရင်ပြည်နယ်မြောက်ရီဝေါ်လီကားလန်တျောက်နှစ်ဖက်တိုက်ပွဲပုံမှုပြင်းထန်လာနိုင်တယ်လို့ကော့ဘရာစစ်ကြောင်းပြင်ကြားရေးတာဝန်ခံကတော်လင်တိုင်းကိုပြောပါတယ်မြောက်ရီဝေါ်လီကားလန်တျောက်ကို
ပြီးခဲ့တဲ့ဇွန်လ9ရက်နေ့ကစပြီးစစ်ကောင်စီတပ်ကနယ်မြေထိန်းချုပ်ဆိုးမိုးနိုင်ရေးအတွက်တိုင်းရင်အားအလုံးရင်နဲ့ကျူးကျော်ဝင်ရောက်လာတာကြောင့်နှစ်ဖက်တိတွေတိုက်ပွဲတွေဆက်လက်ဖြစ်ပွားနေတာပါ လက်ရှိမှာတော့ကယန်ယူတပ်မှာ6ထင်းချုပ်နယ်မြေဒေသဖြစ်တဲ့မြောက်ရီဝော်လီကာလန်မာဘော်ကတုံးတက်ကွေနေရာနဲ့ဝော်လီမြို့နီဥက္ကဋ္ဌရွှေအင်းမြိုင်ကျေးရွာတွေဘက်မှာစစ်ကောင်စီတပ်မှလေးလေးလောက်ခန့်တပ်တွေကဥဆောင်ပြီးစစ်ရေးဝင်ရောက်လှုပ်ရှားမှုတွေပုံမလှုပ်ဆောင်လာတာပါဒီအခြေအနေနဲ့ပတ်သက်ပြီးကော့ဘရာစစ်ကြောင်းပြန်ကြားရေးတာဝန်ခံကအခုလိုပဲပြောပါတယ်စစ်ကောင်စီအနေနဲ့ဒီတ
ဒီကနေ့ဒီတမလီရဲ့နီးပါးလေးလေးတက်ကနေပြီးတော့ဥဆောင်ပြီးတော့စစ်ကြောင်းထိုးနေရပါလိမ့်။ဒါကြောင့်မလို့ဒီနောက်ရီဝေါ်လေးကားလမ်းတစ်ချောင်းမှာမကြာခင်မှာအတက်ခွေးလေးဆက်ပြီးတော့ပြင်းထန်ကြီးရှိပါတယ်ဗျ။ပြီးခဲ့တဲ့ဩဂတ်လနှစ်ရက်နေမှာလေမြောက်ရီဝေါ်လေးကားလမ်းမှာရဲ့တုံးထက်ခွေနေရာနဲ့ဆက်ဆက်နေရာတွေမှာနှစ်ဖက်တိုက်ပွဲဖြစ်ပွားပြီးနောက်စစ်ကောင်စီတပ်ဖွဲ
ကျွန်းသွားတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေရဲ့ရုပ်အလောင်းကိုလာရောက်ကောက်ယူရာမရှိသေးဘူးလို့ဆိုပါတယ်။တလာနီဘာကြာမြင့်လာပြီဖြစ်တဲ့မြောက်ရီဝေါ်လီကာလန့်မာရဲ့တုံးထက်ခွေတိုက်ပွဲမှာစစ်ကောင်စီတပ်ဖက်ကဘယ်နေရာကိုမှမသိမ်းပိုင်နိုင်ပေမဲ့တိုက်ရင်တွေစစ်ကြောင်းတွေဖွဲ့စည်းပုံပြည့်ရွံ့တဲ့အထိထိခိုက်ဒဏ်ရာရတာသေဆုံးတာထွက်ပြေးတာစီဒီအမ်ပြုတ်လုတာတွေဖြ
Green people check rego select in Sapibame, Tola Nash with Zeri, such a minta la rajao, Mumbi Ned Ringa, Ancient Mizin Home Relay, such a total lani de lo, Ancient Mia Josan Riga, the long time go pure bare. Tijango, go the haga, then Sapitabare. Tola Nash with Zeri, such a minta la rajao, Mumbi Ned Ringa, Ancient Mizin Home Relay, such a total lari, Ancient Mia Josan Riga, the long time go pure bare. အာနာဒိန်တင်ခွဲကာလာအတွင်းစစ်ကောင်စီရဲ့ကန့်သတ်ချက်တွေကြောင့်ဒေါ်လာနဲ့ရွှေဈေးနှုန်းဆက်လက်မြင့်တက်လာပြီးနောက်အင်းချမ်းမြေဈေးနှုန်းတွေလည်းဆက်တိုက်မြင့်တက်လာတာဖြစ်ပါတယ်။ရွှေဈေးနှုန်းဟာပြင်ပဈေးကွက်မှာဒေါ်လာကိုကျပ်2500ကျော်ထိဈေးနှုန်းမြင့်တက်လာသလိုရွှေဈေးနှုန်းကလည်းမီလီယံအခောက်ရွှေတစ်ချက်သားကိုကျပ်20နှစ်သိန်းကျော်ထိဆန်းကျင်နေဈေးနှုန်းမြင့်တက်နေတာပါ။ဒေါ်လ
ီးဘလောက်ဖြစ်သွားပြီးဟိုဒေါ်လာဈေးကဘလောက်ဖြစ်သွားပြီးဒါဆိုရင်မြေဈေးကတော့ဘလောက်ဖြစ်နိုင်တယ်အဲ့လိုမျိုးနဲ့မြေဈေးကတက်လာတော့ပေါ့လေအင်ချန်မြေဈေးကမှာတော့အရင်က3000နဲ့မြေကအခုခါမှာတော့3500အထိဈေးနှုန်းမြင့်တက်လာသလိုရောင်းသူနယ်ဝယ်သူကြားကြောင်းကြိုက်ဝယ်ဖြစ်နေတာပါအင်ချန်မြေအကျိုးဆောင်တူကလည်းအာနာသိန်းကာလာအတွင်းစီးပွားရေးဆက်တိုက်ကြဆင်းလာပေမဲ့အင်ချန်မြေဈေးကမှာအယောင်းဝယ်ပြန်တက်လာတယ်လို့ပြောပါတယ်။အယောင်းဝယ်ကတော့တောင်းလူဝယ်ပိုများလာတော့နည်းနည်းပြောမစွန်း။ကိုရင်ကျော်တို့ဒီကိုဗစ်ကာလာမတိုင်ခင်ကနဲ့ဒီနှစ်တွင်းမှာရောအယောင်းဝယ်ဖြစ်တယ်ဖြစ်လာကြတယ်ဖြစ်ပြီးတဲ့ဒီနောက်ပိုင်းမှာလည်းပို့ပြီးတော့ဖြစ်လာ။ဒါအပြင်အင်ချန်မြေဈေးကမှာဝယ်ယူသူတွေကလည်းမြန်မာငွေတန်ဖိုးကြဆင်းလာတာကြောင့်ငွေသားလက်ဝယ်မထားခြင်းနဲ့အတွက်ချက်ချင်းငွေဘေးချီလာတယ်ရှိလာတယ်လို့ဆိုပါတယ်။မွန်ပြည်နယ်မော်လမြိုင်မြို့ရဲ့အင်ချန်မြေဈေးကွက်မှာမြို့ပြင်ရပ်ကွက်ကပေ30 60မြေကွက်ဟာကျပ်သိန်း200ကနေသိန်း300ဝန်းကျင်ထိဈေးနှုန်းမြင့်တက်လာသလိုပေ40 60မြေကွက်တွေကတော့သိန်း600ကနေ800လောက်ထိဈေးနှုန်းမြင့်တက်လာတယ်လို့အင်ချန်မြေအကျိုးဆောင်တွေကလည်းပြောပါတယ်စကန်တန်ဒေသကြီးကပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေဖြင့်ဒေသခံကာကွယ်ရေးတပ်ဖွဲ့တွေဟာအာဏာသိမ်းစစ်ကောင်စီကိုရရလက်နက်ဆွဲကပ်ပြီးညှိမျိုးစုံနဲ့တော်လှန်နေကြပါတယ်။ဒါပေမဲ့ကာကွယ်ရေးတပ်ဖွဲ့တွေမှာလက်နက်ခဲယံလိုအပ်ချက်ပြဿနာကိုလည်းအကြီးကျယ်ရင်ဆိုင်နေရပါတယ်။ဒီအခြေအနေနဲ့ပတ်သက်ပြီး6ဦးမြို့နယ်ဒေသခံကာကွယ်ရေးတပ်ဖွဲ့ CLDF တာဝန်ခံဘိုကလုံရစာကိုကိုအောင်မြတ်မြတ်ကဆက်သွယ်မေးမြန်းထားပါတယ်။အရင်ဆုံးအနေနဲ့လက်နက်ကင်တော်လှန်ရေးလမ်းစဉ်စတင်ရွေးချယ်ဖြစ်တဲ့အခြေအနေနဲ့ပတ်သက်ပြီးတော့ပြောပြပေးပါအောင်ခင်ဗျာတို့တို့ဆဆန္ဒပြကနေတော်လှန်ခဲ့ကြတာလीနောက်ပိုင်းဒီဆန္ဒပြရုံနဲ့ကျွန်တော်တို့မဖြစ်ဘူးဆိုတာပြည်သူတွေကလုံးဝသဘောပေါက်လာတဲ့ခါမှာကျွန်တော်တို့ဒီလက်နက်ကင်လမ်းစဉ်ရွေးကြရတာပေါ့နော်အဲ့ရနေပြီးတော့ကျွန်တော်တို့အစုဖွဲ့တွေအင်အားတွေစုစည်းပြီးတော့စပြီးတော့တည်ထောင်ပြစ်ခဲ့ကြတယ်ဆိုကြပါလို့နော်6ဦးမြုံနဲ့ဒေသခံကာကွယ်ရေးတပ်ဖွဲ့ကိုဘယ်လိုပုံစံနဲ့တိစောက်ထားတာပါလဲပိုင်း local advance မှာပိုင်း၄ပိုင်းရှိပါတယ်ခင်ဗျအဲတပိုင်းကိုဒီလွင်အားဖွဲ့စည်း၃ဝနှုတ်လောက်နဲ့ပေါ့နော်ဖွဲ့စည်းတိစောက်ထားတာတပိုင်းကြီးကိုမိုင်းအဖွဲ့ရဲတိုက်ခိုက်ရေးအဖွဲ့ရဲစစ်တပ်ဖွဲ့ရဲထောက်ပို့ရဲအနာရေးအဖွဲ့ရဲတိချတိစောက်ထားပါတယ်ခင်ဗျ၆ဦးမြို့နဲ့ဒေသခံကာကွယ်ရေးတပ်ဖွဲ့အနေနဲ့လက်ရှိမှာဘယ်လို mission တွေဆောင်ရွက်နေပါသလဲခင်ဗျ
ဟုတ်ကျွန်တော်မင်းစင်းတွေကတော့တော်တော်များများဟိုကျွန်တော်ရက်စိတ်ပါတယ်ဗျာတောက်လျှောက်တိုက်နေကြတာပါပဲတောက်လျှောက်ဟိုဒီမိုင်းဆွဲအာပေါ့နော်မိုင်းဆွဲတိုက်တာများပါတယ်တို့ဘယ်တဲ့ပွဲတွေကတော်တော်အားနေပါတယ်ကျွန်တော်ဟိုဘယ်တဲ့ပွဲတရားလောက်တဲ့တိုက်ခိုက်ဖို့ရာအတွက်ကဒီလက်နဲ့ခေယံမတရားလူတာဟုတ်အဲ့ကြကျွန်တော်တို့မှာအခုကကြောက်ကြားစနစ်နဲ့ပဲမိုင်းဆွဲတိုက်ခိုက်နေကြတယ်
เนี่ยเนี่ยอุตงตัดพี่แล้วเจ้าชุมกุไต่ไข่ตาอยู่เลยสิเด้ไม้ซ้วยตาอยู่เลยสิเด้โหตลอดเหมี้ยวๆเลยเราตะหนิตะหนิส่องไว้เนี่ยมาเลยเปียห่อละสิมาย่อ6อุ้มยุ่นเนี่ยเดต้ากันกากวยเยตะพั่วอนิเนี่ยเบลุอคักแค้ฤยินสั่นเนี่ยบาดะเลยห่อเราอคักแค้ยินสั่นเนี่ยได้หาลิวเราเปล่าจะมาเด้เราดิโลเคอลเดฟันฟูมาดิอปายเลบายสิบาเลยเค้าเนี่ยไอ้อปายเลบายมาลุ 350 ပြန်ရွေးပါတယ်ဗျတခါကျွန်တော်တို့လောကယ်တဖန်ဖို့တရင်ဆိုပြီးတော့လေကျွန်တော်တို့တင်းထားတာလည်းရှိပါတယ်အမှုရီကလည်းအတိမပြုတ်ထားပါတယ်တရင်နံပါတ်ကတော့မကြသေးဘူးပေါ့နော်တို့တော့ညာလေအဲ့ထဲကနေပြီးတော့ဒီတရင်တက်ဖွဲ့ဖွဲ့ပြီးသားအကြံနဲ့လူအင်အားတွေကနေမှာတိုက်ခိုက်ရေးအဖွဲ့ဆိုတာကျွန်တော်တို့တီးတန့်ပြန်လည်းဖွဲ့စည်းဖို့ကပြင်ဆင်နေတယ်ပေါ့ဗျာအဲ့နေရာမှာကျွန်တော်တို့ဒီဟ
Lanak Kayan Lu Achan and Pata Biro, Mudan in Yuisuya and Ujigo, Timpia Tara Shibadala. A Joe Ayan and Pata Luaro, Joe Timpia Tara, Missi Dibuya. A few rooms were Joe Lua, the local bamboo in the Tayanet and Taras Roli. Now the car, the local Ninja do a Taka did that for a season of the top Puebuya, Rubin Senilla. Not Kuga, Lanak Kayan Lu Achan and Pata B, Mudan in Yuisuya and Ujigo, Barry Tonsu Jena Shimele. အဲ့ဒါတော့ဗျာပြောတော့ပြောပြချင်တာပေါ့နော်ဒါပေမဲ့တခုလေဒီညာနဲ့ပတ်သက်လို့ဆောင်ရွက်နေမှာပါဟိုလိုပြောမယ်ဆိုရင်တော့တိတ်နားမပူချင်တာပေါ့နော်ဘာဖြစ်လို့လဲဆိုတော့အခက်ခဲတွေဒီအလုံးကြီးမှာလည်းအများကြီးရှိတယ်ဆိုတာကျွန်တော်တို့ကနားလည်ထားတာပေါ့အဲ့ကြတော့ကျွန်တော်တို့မျှော်လင့်မိတာကနိုင်ငံတကာကနေပြီးတော့ကျွန်တော်တို့ဝိုင်းဝန်းကူညီပံ့ပိုးပေးကြပါဦးလို့အဲ့ဒီလိုတော့မျှော်လင့်
အဲ့ဒါဆိုကျွန်တော်တို့ဒီတိုက်ပွဲကြီးအောင်မိပါပြီဆိုတဲ့အကြောင်းကျွန်တော်တို့ကတင်းကောင်းပြင်လာတယ်ဒီလိုဟုတ်လိပါဗျာနိုင်ငံတကာသတင်းတွေကိုဆက်လက်တင်ဆက်ပေးပါမယ်အမေရိကန်လွှတ်တော်ရေးရာပြောရေးဆိုခွင့်ရှိသူနန်စီပီလိုစီဟာထိုင်ဝမ်ကပြန်လည်ထွက်ခွာခဲ့ပြီးနောက်တရုတ်စစ်ရေးလက်ကျင့်ပြင်ဆင်မှုတွေက American Ludo Pyoisu Nancy Pelosi Ha, Taiwan Joma Pianle Twakwa Twache Maro, Tio Nine, Tompian Song Yapu, Si Yibian Semumia Alungu, Jonang Kanji Nagu, Domin Song Yalani Bipare. Tatman Kizen Dren Parliament Poemiane, Taiwan Tamarone Drisong Bidenao, Yeni Ogula Tonyani Nyani Kema, Nancy Pelosi Ha, Jonang Mapianle Twakwa Twake Bare. Pelosiya suya pun ingat sama tempat abian dunia asing hidup sebi American bilang suya amian zon yang kau kan kau zle petalo nasa ngan edema Taiwan nengen lo layak dap sebare nengen aga ye ya weban tonda ye apa dia ye jiran tonda tu amen aga Nancy Pelosiya lebat kisah ha jono nengen bo American lutoy topan pemu atang tago piata dap petalo piaca kebare suwa binya siap piaca cek yaro yaku kisah ha di dalam lo jono saya gaya tamu go pelosi kebiro tu uci nego Taiwan tempat aga yasi layak dap petalo လို့ဆိုပါတယ်တရုတ်နိုင်ငံသားရေးဝန်ကြီးဝန်ဤကတော့တရုတ်နိုင်ငံကိုစော်ကားလို့တဲ့လူတွေကိုပြန်လည်အပြစ်ပေးသွားမယ်လို့ပြောဆိုခဲ့ပါတယ်တဖက်မှာလည်းအမေရိကန်နိုင်ငံသားရေးဝန်ကြီးအန်တိုနီဘလင်ကန်နဲ့တရုတ်နိုင်ငံသားရေးဝန်ကြီးတို့ကအာဆီယံနိုင်ငံသားရေးဝန်ကြီးအစည်းအဝေးအတွက်ကမ္ဘောဒီးယားနိုင်ငံသို့ရောက်ရှိနေပြီးတော့သူတို့အချင်းချင်းကြားမှာတွေ့ဆုံသွားဖို့အစီအစဉ်မရှိဘူးလို့အမေ
Mia Ba, did the thing or CNN the Dentanama, Minyan Guga, disappeared Havare. ခါအားကစားတဲ့တင်းတွေကိုဆက်မယ်ဆိုရင်အာဆင်နယ်ဂိုဒမန်လီနိုဖူဟမ်အသင်းထံပြောင်းရွှေ့ခဲ့တဲ့အကြောင်းကိုတင်ဆက်ပေးဖို့ရှိပါတယ်။ပရီးမီးယားလီဂ်ကိုတန်းတက်လာတဲ့ဖူဟမ်အသင်းဟာအာဆင်နယ်ဂိုဒမန်လီနိုကိုခေါ်ယူလိုက်ပြီလို့ဒီဗျူးကြေညာလိုက်ပါတယ်။
အသက်30နှစ်အရွယ်ဂျာမနီလက်ရွေးစဉ်ကိုဒမားလီနိုကိုဖူဟမ်အသင်းကပြောင်းရွှေ့ခြေပေါင်10တန်းနဲ့ခေါ်ယူခဲ့တာဖြစ်ပါတယ်။ဖူဟမ်အသင်းဟာကိုဒမားလီနိုကို3နှစ်စာချုပ်ချုပ်ဆိုထားခဲ့တာဖြစ်ပြီးစာချုပ်အရနောက်ထပ်တစ်နှစ်ထပ်မံတက်တန်းတိုးခွင့်လည်းပါဝင်ပါတယ်။ကိုဒမားလီနိုဟာပြီးခဲ့တဲ့2018ခုနှစ်ဘောလုံးရာသီမှာဂျာမန်ကလပ်အသင်းလီဗာကူဆင်ကနေအာဆင်နယ်အသင်းထံပြော
တရင်ချမ်းမြေနောက်ဆုံးရသတင်းတွေနဲ့အတူအားကစားသတင်းတွေနဲ့နိုင်ငံတကာသတင်းတွေကိုနားဆင်ခဲ့ကြရတာပါရေဒီယိုတရင်ချမ်းမြေသတင်းထုတ်လွှင့်မှုတွေကိုတော့အပတ်စဉ်တနင်္လာနေ့ကနေစနေနေ့အထိမြန်မာစံတော်ချိန်ည9နာရီမှနားတော်တာဆင်နိုင်ပါတယ်တရင်ချမ်းမြေသတင်းထုတ်လွှင့်မှုတွေကိုတော့ Facebook, Telegram, Instagram, Twitter နဲ့တရင်ချမ်းမြေ website စာမျက်နှာတွေမှာလည်းဝင်ရောက်ဖတ်ရှုနိုင်ပါတယ်ရေဒီယိုသတင်းချမ်းမြေသတင်းထုတ်လွှင့်မှုတွေကိုနားတော်တာဆင်ခဲ့ကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်